也不会下吧？完了吧？妈，丢了吧，呀！阿妈追了吧，快步路追吧，过这路，阿妈妈没压力吧？哦，喂的，好路的，那我喂。三百钱来追吧。啥子声音？对了吧？过来风的里边呢？我来嘛嘞！我才没蹲呢。风嘛，我蹲了。尾巴来送，打来送就。买来对吧？你那边？来对了。好这边。路远那边。我们去那边。嗯。快点，就这么着吧嘞，完对吧？哦，碰的早么好吧？估计这边。哎呀！估计身边都是乱币啊，那估计那里地看面积比较大，喏。那贵阳来接那边，路里来的呢？对吧？对吧？你那叫干啥？哎，知道知道，没得的。春天里，没得油价了都。好吧，春天回家那个。对。春天回家的那个。俺路上没叫着，年年没年过。别。啊，不贵的，没那个。你那是放啥呢？哎，阿哥，这个啥来着？妈，玩法一把，妈学一下嘛啦。学完嘞，溜嘞。尾巴嘞，土法一把，红个那边变路少你嘞，多啦。好。哎，今朝不录吧？这里有人，这地里边面嘛，哦。那里边车比边稳几点？那我。大地，我大地。古庙古门路，对呢。哦，好的，我都在找呢，今朝找么巴拉乌呢？这路边边边，今天边边看呢，外地去打吧，那古路呢？那里地看面积吧，古路呢？找么巴拉乌边古呢？偏偏没皮肤就那么丢边，地台没。关要么吃家了，咋他妈的？阿江木路吧，不如喏。吃了第一。OK， 先别接住吧，不喏。涨起来嘛，不把五边涨起来。涨起来嘛，把五。阿妈 two five 吧，瓜地都两码吧，亏不如俺们吧。瓜地都阿妈得吧嘞 ，three five 吧。风里跑的话，好家伙嘞，风里来。他妈不，他妈不难玩嘞，瓜地都难玩嘞。阿姨的。来那路吧，都跑那么远。昆阳，昆阳白马来过。幺路面吧。你妈那应该等你阿妈吧。马皮的马尾骨，看路面吧，路面。高高来的话，高那边的，好的，这些高呢。应该不是高的。这标准没得哪里有些，江南更高呢。好嘛嘞。
ကြပါလေအမ35ပါဟာလူကောင်းဝင်ရောက်ပြီပထုတ်တယ်ပထုတ်တယ်ကဘယ်တည်းဒါလူကောင်းနဲ့ဝင်ရောက်တယ်ဘယ်လိုလဲမသိဘူးကျွန်တော်ဘယ်လိုတည်းဟုတ်ပါတယ်ဝင်ရောက်ကြပါဘယ်လိုတည်းဟုတ်ပါတယ်တဲ့ဝင်ရောက်နေတာပါတဲ့ပြင်းများနဲ့ပွဲဘယ်လိုပြီးသွားလဲဆိုတော့နှစ်ပွဲလုံးကိုအားထက်တို့နိုင်သွားပါတယ်ခုနနှစ်သုံးပွဲလဲကွာတို့နိုင်သွားပါလေ။ဒီအကြောမသားလေးကိုပြောတာဗျ။ဘာလို့ဘာလို့ကိုတူးတဲ့။ခွင့်ရောက်နေတာဟုတ်တယ်မင်း။ဥပမာဆသွားမှရောက်တာ။ခုနမှရောက်တာပါဒီအကြောကလိန်တာပါ။ဟိုကလေကိုတူးတဲ့ဟိုနေရာပါတယ်ဘင်း။ဩ။စိတ်မြေတက်တယ်ဗျ။ရောက်ပြီရောက်ပြီရောက်ပြီမင်းအဲ့တော့ဘယ်လိုဖြစ်မှာလဲမဖြစ်ဘူးဒီမှာဖြစ်အကုန်လောက်သေးဦးထင်တာဟုတ်စောင့်နေတာတဲ့ခင်ဗျားတို့မင်းတို့လည်းစောင့်နေရတဲ့ဟုတ်တယ်ကိုရောက်နေကိုလာခဲ့ဗျာဘောလဲမဖူးစစ်ပါဟာပြချင်းစစ်ဖို့ပါမီလောက်တော့ဦးတဲ့ဟုတ်ကိုမတက်ပါလေ7 4ပါ7 4ပါမမီအောင်ကိုထုတဲ့ပဲရောက်နေ7 4ပါချိန်ပါပြီအမ8 4ပါဤတော့မှာဤတော့မှာအမ8 4ပါခွေးပူတို့ရှစ်မှတ်ပါကိုအားထက်တော့လေးမှတ်ပါဒီမင်းနေမအငယ်ဆက်ထဲလိုက်စာပေချင်းအမှတ်48ပါဘာမပြီးသေးပါဘူးဘာမပြီးသေးပါဘူးပူရမင်းနေခုံသန်းနာဝါးနာဝါးပြီပူပူတောင်းတော့ဖြစ်သွားတယ်ပြတော်ဘဲဘယ်လိုနိုင်လဲကိုရကိုအားထက်တော့နိုင်သွားပါတယ်ဓာတ်ရဲကိုတော့ဖြည့်တယ်ဆိုမဟုတ်သေးပါဘူးတောင်ကျိုးပေါင်ကျိုးရှုံးတော့ဟာဒီပိုင်မြအမကိုကပ်ရှင်မှာရေးထားတယ်လေကို9ပြ6 9ပြ6ပါကိုနေထက်ရေးအဘိနေပါဟုတ်ကဲ့ကျေးဇူးပါကိုထက်မြတ်ဒါရင်ရှဲလေးလည်းလုပ်ပေးပါဗျာနော်ဒီများကြီးလည်းကြည့်လို့ရအောင်ရှားပိုက်ကြောချင်းဝါသနာရှင်လည်းကြည့်လို့ရအောင်ဒါရင်ရှဲလေးတွေနဲ့ကုညီပေးတဲ့ဂျုံရလာဆောက်အမှတ် 48 ပါအမှတ် 48 ပါဖြေးစားပြီစားပေးချင်း 84 ပါကျေးဇူးပါဗျာဟုတ်ကဲ့ပါကျေးဇူးပါမ48ပါဖုန်းကူတယ်အတက်လွင်အခုဖုန်းကအတက်လွင်လာတာဗျာအခုနော်အဲ့တိုင်းလွင်ပြီဟုတ်နေလားရအောင်အတက်မယ်ရအောင်လေးကောင်းတယ်ခွေးဘူးခတ်တာပြီအေးအဲ့ဗလား quarter တော့အမှတ်တက်ပါတယ်အမှတ် 58 ပါခွေးဘူးပါလေဗျာဟုတ်ပါဟုတ်ပါမှာHappy.
စားပြချင်း85ပါနိုင်တဲ့အတွဲကိုကျွန်တော်နဲ့ရင်းအောင်နဲ့ခတ်ပြီးမယ်ဟောဟုတ်ကဲ့ရင်းအောင်ဆိုတိုက်ပါလေစားပြချင်းမှာ58ပါစားပြီလေကွာတရအမှတ်တတ်ပါလေ68ပါအမှတ်68ပါလဲမဟဲ့မ80ပါတိုင်းမဘာလဲခင်ဗျာအဝိုင်တန်းလားအဝိုင်ခြေလောက်ဆင်းချလိုက်ရခိုင်းချလိုက်ထိုင်းချလိုက်ဟုတ်ရနည်းပွဲများပါ6ပြည်တာများပါခုနကလောလိုက်ပွဲများပါ6ပြည်တာများဟုတ်ကဲ့များဟုတ်လေလိုက်ပွဲလိုက်တာဟုတ်ကဲ့အဲဒီကပါတောက်တာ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 ညားအငဲနေနေကိုတည်းလာဗျာခတ်မယ်ဆိုဟိုတော့တောက်ချရအဟုတ်ပြီမိုက်တဲ့မိုက်တဲ့မဂါဘိုက်တွေပဲလောက်ခံတယ်ခုငါကမဂါဘိုက်2ပွဲရှိငါကမဂါဘိုက်2ပွဲရှိကျော်လို့ရုပ်ခံတော့လေအာဟိုမိုက်တဲ့အသုံးခံတယ်လို့ပြောမဂါဘိုက်စီလာစီလာဘာမှမစီလာရှင်ရုပ်ခံတော့အိတ်စစ်ပါဟုတ်ပြန်တယ်ပြဲပြီတောင်းရမလို့ကွာတရုတ်နိုင်သွားပါလေဗျာဟုတ်တယ်ဂျုံကွာဝါလာတယ်ဟုတ်တယ်ကိုဘေးကြောင့်ဝါလာသူကိုဘေးကိုကျေးဇူးတင်ရမယ်ဂျုံကငယ်အငယ်ညာတိုင်းပဲတင်နေတယ်တော့အဲဒါလေးတွေကိုသင်မင်းနဲ့ကြည့်ပြီလား sharing လေးလုပ်ပေးပါအောင်နော်ညာတိုင်းကအတဲနဲ့ကျူကြီးတို့မဆက်အိပ်ပါမအိပ်စစ်ပါစားပစ်ချင်းပြောပြီးပြီးလားစားပချင်းစစ်အိပ်ပါလောရာဟာဒီကအမအိပ်စစ်ပါအိပ်စစ်စားပချင်းစစ်အိပ်ပါအင်္ဂလာထုတ်လိုက်အင်္ဂလာစစ်အိပ်ပါအာငယ်နေစားပချင်းအမအိပ်စစ်ကျေးဇူးပါခွဟုတ်ကဲ့ကိုကျေးဇူးပါဗျာစစ်အိပ်ပါတိုင်းမောက်ဒီတဲ့ဂျွင်းလိုက်ရတယ်နော်မပတ်နဲ့လိုက်လာတယ်ဂျွင်းရရှိမှမြင်ထားရတယ်တေးရမဲတေးရမလို့ဒီဘက်ကြည့်ပါကြာဘုမကတော့တော့ဘောင်းကြီးရတယ်ရတယ်ရှင်းလို့လေဘယ်နဲ့ရှင်းသမဲ့ကိုကိုပြီးပါမနော်ပါရေရပြောကျတယ်ကျတယ်စီမောင်ကျလားစီမောင်တည်းတည်းစီးကျနိုင်တယ်ဟုတ်ပါကျတယ်ဘာလို့ဒီလိုပြလဲကျတယ်တော့အေးကျတယ်ကျတယ်ဒီပဲလို့ကျရတာပဲကျရဲကိုလည်းရပြီဘယ်ကူတော့မတ်တက်ပါလဲ90ပါဘာမှမရှိတော့ပါဟုတ်ကဲ့
别这样，别这样。哎，不能偷偷下来。干杯，干杯。是哪一把？嘿嘿嘿。把杯来，抽你，抽把杯。是哪一把？哈哈哈哈哈哈。他们这一把哪一把？你老好，还老让我老。没你了，没你了。没你了。俺个是那当过这个呢，是哪一把？那当过呢，还有啥？俺过丢了。嘿，俺俺这木料多一个。哎的，别把卡扎来不如了。马卡来，轻轨马过。你妈别整那呀，我们。轻轨，轻轨马。那我刚给你。你还表露面了吧？过了。高过平你了解没？我。先把我背那些，不要背那些。不叫你爹妈干嘛要见到的？对，你来叫声。他妈外边都南娃来着，过来都南娃来着。哎，俺个阿伯在吗？对，叫声了，好乖吧，表。叫声里面面录一遍，对，叫。老难赶上，主要现在这个，买也没有啊。咋比啊？喂喂。来个来个来个。来个来。来。俺得劲，俺得劲的。得劲你嘞。มาตะบาเลยไอ้นายมาเดี๋ยวไว้ตะบาเลยอันนี้ญาติไปนี่ล่ะถ้าไม่ใช่แม่นายไอ้บาไม่ใช่ล่ะกาเลยเนาะเออกูเล่นลงเลยทายบัวเลยเชิญลงอย่างละไม่กาเลยน้องพี่บาก่อนก่อนก่อนบ้านพี่ไล่แชร์ลิลงไปบ่เนาะอาบีนี่เด้อเปียอาทิตย์ตีโอเคบ่อากาก็เอาไม่ดีเนาะนี่แหละอากาบ่ดีบ่อากาไม่ดีอยู่เด้อมายีอ่ะเบยอากาเลยอากาเนี่ยงล่ะเด้กูบ่ค้องว่าว่าไอ้ลงชูกว่าตะกอตะกะแล้วเนาะจุยတော့ไล่แชร์ลิลงไปบ่เนาะกูเนาะติชาวาทนาชินนี่แลជីลุยอ่ะก้องไล่ดะว่าเล็กอ่ะชาววาทนาชินนี่แลជីลุยอ่ะไล่แชร์ลิลงไปบ่เนาะเว้ยเจตุบิไล่แชร์ลิลงไปบ่ชาปัจจุบันวาทนาชินนี่แลជីลุยอ่ะครับตะยาชินลงเปี่ยวเลยเปียตะยาชินลงอ๋อเยสเลยล่ะกัวအဘိုးကြီးအစင်းပြေးသလိုရရတာဗျာတိတာကွင်းကလည်းကျင်းတယ်ဗျာတိတာနောက်တော့ကြောက်ပြလိုက်ပြီနောက်မှဒါပဲရှိတယ်မင်းမိုက်လေးအုပ်လိုက်ဟုတ်နောက်မှလည်းကြီးလိုက်အောင်ဗျာနောက်မှလည်းဝက်ကကြီးနေဗျာတိတာအစင်းမပြေဘူးဗျာတိတာကြီးလို့ရအောင်ကြီးလို့ရအောင်အစင်းပြေးသလိုရိုက်ပေးတာဗျာတိတာအစင်းပြေမနေဘူးဗျာတောက်လည်းမပါလာဘူးဗျာကွင်းကဖြစ်မယ်မဖြစ်ဘူးဆိုတာလည်းမသေးကြဘူးဗျာတိတာကိုအဲအကြောင်းမို့တော့ကွနော်ချက်တော့သီးခံပြီးကြည့်ပေးပါဒါလေးရအောင်အိုင်းနေအောင်လည်းတော့ပြေးရတယ်မသေးဘူးအပင်းနေပါရဲ့အထေဟုတ်ကဲ့ပါဗျာကိုယ်ကထအပင်းလိုက်ရှဲလေးလုပ်ပြပါဘူးနော်အရှောင်းဘာကြောင့်ချင်းဝါဒနာရှင်တွေလည်းကြည့်လို့ရအောင်ဗျာနော်လိုက်ရှဲလေးများများလုပ်ပြပါတမတ်တော်ပါဗျာပထမဘွဲဘယ်သူနိုင်လဲကြည့်ရပထမဘွဲကိုယ်ကထတို့နိုင်သားပါတယ်အိတ်လာပထမဘွဲကကိုယ်ကထတေးရနိုင်သားပါတယ်ဗျာနော်ဒီဘွယ်လည်းနိုင်တော့မှာပါအောင်ပေါ်လေးသားဒီဘွယ်တော့အမှတ်နှိမ့်နေတယ်ကွာနည်းနည်းလေးအမှတ်18ပါ28ပါဗျာ18အကုန်18 18
喂，有不晓得吗？有呀。不晓得吗？那个他妈的我那个。啊，怕什么？爷爷阿斌你吧，好个记住吧。过门过门的，爷爷阿斌你吧。拍照啊？过门过门过门，东门。哎。哎，下边我不睡的嘛，别讲了，玩 A 吧。他别签 A 玩嘛，别管那多少个签管嘛的。我不背，队里的没戏的，我。还帮我尿戏的，别管。还帮我留尿戏的。哎，搞的，大爷，蛮难玩嘛，这三百只龙包玩的。难嘛，三百几干啥的？不然那个话搞阿斌的，那五百年的。这嘛别下了，不如阿斌这坚持的嘛下了。这些碰那么离谱的吧？那么只能话不一样了。好了，五百年的是吧？只能别下。这些碰那么，这些咩？哎，没听到了。这碰那么，可小小孔都爱都爱过吧？啊，碰啊得过去什么？电话好多，电话。这些没得电话用。好的，都会去的。来家玩了吧？喏。来家玩了吧？姑娘不会吧？比这有点的。来，带我，带我。不能嘛？好乖。蛮好乖嘛？喏，乖的都好。快步，中国。独立怪，好怪嘛！阿妈，呀呀，中国家的，别，好怪吧？阿妈，那好怪嘛？爹，那边讲话，爹那边对话的，阿边话，爹，爹话，皮夹话，爹话，爹话话，爹，爹话，爹话高的，爹话高的，来吧，来吧。少你嘞，我后边那地看没几片片，那个喏。我这边啦，这边。就变成大把皮，那来熬吧。这样，那边变坏，这边没着，这边皮坏了。比嘞，俺也没咋弄，咋弄坏嘞。来熬吧。那你身边都几片片过喏？到那么巴老边，喏，上那那干的呀喽。你看没吧？老皮，地瓦地瓦地瓦，你看的瓦，你看这吧，我这来的过，你看这边来。两点一块。压不压过？压的下老表皮那个了。高高的板子呀。不压的下老表皮那个了。对呀，就瓦了。等一下，老边标呗吧。来熬呗，喂嘞，那喂，不说嘞。我表面留不来了，我不说。压力大。压力大不？哎是。压力。皮夹。电话我。电话电话。出来呢？我边带来呗，阿妈。啊，堵了啦！嗯，堵了，堵了吧？阿妈堵了吧？哦，地瓦没塞着，没压住嘞。我边带来的过来喏。先标记来吧，喏，走路记啊，路准备啊，喏我，三个了，搬家你啥？堵了吧？走路去啊，我走路。哈喽嘛，这边路远喏。阿比的嘛，我这阿比呢，我爸比贵，这都爸家，哦，我的光，当面一下嘞，哪样嘛？我边带皮带嘞，我喏，十几来吧。啊 ，hello， 好点嘛，好点，好点。
เนี่ยดิบกะตุป่อเลยคุณน่ะรู้ได้ป่อเลยอะไรรู้อ่ะตุเอ้ยสนิทได้สนิทอเซมบีไว้ล่ะไม่ดีนมัสการยะเมียกูก็มีอ่ะเบกวยแล้วมีอ่ะบากวยแล้วมีอ่ะโอ้ดิวยะกวนเปียวรู้ไม่ยะรู้ป่ะเนาะกูเนาะหมองหันลีกูหมองหันลีติขันไปบากวยเนาะชื่อมาတော့บราวินตะเป็นชื่อแหละอภีหน้ามากกโกเป็นชื่อแหละคลีเนี่ยอ่อตัดนี่แอกวนครับกูมาสอชื่อล่ะสอไม่ชื่อแม้มา900แล้วไปมาอูเล่ด้วยชื่อปนมัดเลยปนมัดคือว่าดูแลเว้ยฮะดูแลดูแลเว้ยหอบป่ะคลีนยิงนี่ถ้าตาดีดิโอเคโอเคโอเคရှင်ပြည်တယ်ရပါပြီဗျာတဲ့ကင်မရာလဲနေတာတဲ့ခေါင်းတွေဘူးတွေဟုတ်ကဲ့ပါကိုဒီဝအရေးဆောင်နေတဲ့နည်းဂျူးနေဆိုရှင်နေတရဲ့နာမည်ပြောင်းပါဒီဝနဲ့ရခနဲ့ဘောဘောအေးဘောဘောတယ်ရိုက်ပြရမှာဒီဝဘောဟုတ်လက်ဟာလာဟုတ်တယ်ဟုတ်လက်မှဟုတ်လက်ပါဒီမပြီးတော့မသိဘူးဖုန်းတော့ချင်းလုံးမှန်လာတယ်ဟုတ်တယ်ကိုဖုန်းကွဲသွားပြီဖုန်းကွဲသွားပြီခင်ဗျ iPhone 12 Pro ကွဲသွားတယ်နည်းနည်းအပ်သွားတာပါလက်ဟုတ်ပါကွဲသွားတာမဟုတ်တရားကြိုးလို့ရှိတော့ရှိတယ်ဘယ်တော့ပေါက်ခဲ့ရပြောင်းလဲဟုတ်လက်ပါအမှန်ပါပါဘယ်ပါရမပွိုင်းလက်ပါဒေဝပါအဲရခအာတရေဖုန်းနံပါတ်လေးပို့ပေးပါဟုတ်ကဲ့ပါပို့ပေးပါမယ်ခဏလေးပါဒေဝရေးကြည့်လိုက်တယ်1ပွိုင်းပါအမှတ်တရေဖုန်းနံပါတ်ပဲပို့ပိုင်းမင်းနဲ့ညောင်းသွားလို့မင်းညမှာဟိုင်းနားလိုက်ပါဘူးနော်ပို့ပေးမယ်ကြည့်လားညာပြီးသွားပြီတက်သွားဖိချအောင်ဖိချလို့ဒီဝညံ့ပြီဗျာရှင်းဥပတ်နဲ့တော့ဘာလို့ထိုင်ပါ့ဒီအိုင်ဖုန်း12 Pro မှာဂျုံလိုက်တာနော်မပတ်နဲ့ခိုင်းဆုပ်တယ်အလုံးလုံးဒီဝကွာဖွားနေလို့ခိုင်းဆုပ်ဟုတ်တယ်ကွ iPhone 12 Pro မှာတော့လုံးဝညံ့ဟောကွဲသွားပြီခုနကကင်မရာမန်အပ်သွားပြီကဲမမအဲ့ဝါ iPhone 12 Pro လာမယ့်ကိုလာမယ့်အဲ့ဝါတလုံးကျေးဇူးပဲကိုကြီးရဲ့မြင်အားပေးဟုတ်ပြီကိုကြီးကျွန်တော်အားပေးရလားလို့ခိုင်းမိသူ့အားပေးရလားအားလာမဟုတ်ပိုင်းပါဒီကိုရင်းလာရုပ်ကြီးရှင်ဟုတ်တယ်ဗျ။ရပြီသွားတက်သွားဖိကြမှာဒါမှဒါမှဒါမှဒီနော်ပိုင်ရောပါဒီနော်တရိုက်ပြေးတယ်ဟောလာတိကျွန်တော်ဆဲခံလက်ညင်ညင်ထားသားလေးရခုနကစီလာစီလာဗာမစီလာအဲ့ဘယ်တိုင်းနဲ့စီလာဒီဝဒီဝပေါ့တယ်ဟုတ်တယ်ဒီဝပေါ့တယ်တဲခွဲလုံးနဲ့ထိုးပြလိုက်ဒီနေ့တေးအားရှင်တွေတေးရရင်တောင်းနေစနေတောင်းနေလို့ပြောဟေးဘီဘီပြီးဆုံးပြီးဆုံးအဲ့ဒါကွာတရုတ်နိုင်သွားပါတယ်ကျော်တယ်ဝါးကြတယ်နောက်ဘက်ရှင်လွှင့်ပြမယ်ဗျာနော်ကျေးဇူးတင်ပါတယ်အမလေးអော်ပြီးပါပြီးွားပြီကိုအမအော်လို့ပြပြီးွားပြီနိုင်သွားပြီကိုအဲ့လို